တနင်္လာနေ့ဘွေသူအားလုံးမင်္ဂလာပါ၂၀၂၄နိုဝင်ဘာလ၁ရက်ကနေ9ရက်နေ့အတွင်းကာလဟာဘဝရည်မှန်းချက်အောင်မြင်မယ်မူလနေသားနေ့ပုံမြင့်နေနေသားကိုကူပြောင်းတိုးတက်ပဲအတတ်ပညာနဲ့ပတ်သက်လို့အကျိုးပေးမယ်လောကကြီးရာနဲ့ပတ်သက်တဲ့အောင်မြင်တိုးတက်မှုရှိမယ်ဝေကျေးဝေမယ်စုဆောင်းရခဲ့မယ် အပြိုင်ဆိုင်အားလုံးကိုကြော်လွှားပြီးတော့မိမိဘဝရည်ရွယ်ချက်နဲ့လိုလားချက်တွေကိုလက်တွေ့ကောင်းထည့်ဖော်နိုင်တဲ့အခြေအနေကောင်းကိုထင်ရှားစွာရရှိမယ်။တရက်နေ့ဟာကိုယ်တွေ့ထူးကောင်းတဲ့နေ့ဖြစ်တယ်။နှစ်ရက်နေ့မှာရန်တိုက်ခတ်များမယ်။သုံးရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်ဘဝတိုးတက်မယ်။ဒါပေမဲ့မြောက်ရက်ကိုတည်သွားစေအနေဖြစ်တတ်တော်ကယူဆရမယ်။မနေ့စနေကွင်းနဲ့ဆက်နိုင်ကြမ
ကျင်းနီးသူများနဲ့လည်းစကားများတတ်တယ်ခொနည်းနေ့မှာရတ္တိကျပြောင်းပြီးလောက်တာအစဉ်ပြေမယ်ဝေယျကြီးကိစ္စအစဉ်ပြေမယ်အပြောင်းလဲတဲ့တလန်ဥတီကျလမ်းကြောင်းတည်တည်နဲ့လောကကြီးနေရဲ့ကောင်းသောနေသားတာကိုရရှိမယ်ဒီတပတ်တာကာလအတွင်းမှာတနင်္လာနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်တနင်္ဂနွေပုထုမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ် အလုပ်ဘဝတိုးတက်ခြင်းရှင်မချက်အောင်မြင်ခြင်းအများပေါ်လွှမ်းမိုးနိုင်ခြင်းကံဒီကိုကျုံပါမယ်တပတ်တာအတွင်းကောင်းခြင်းကံကျမများရစေရန်အတွက်အဝါရောင်ပန်းဝင်နေတဲ့ဖျားကတ်လူပြီးတော့ဒေါ်ရဆူတောင်းမှာကျေးဇူးတင်ပါတယ်ဧကန်နေ့ဝေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ10ရက်နေ့ကနေခொနည်းနေ့တော်တွင်မှာ ကောင်းသောပြောင်းလဲတဲ့တိုးတက်မှုရှိမယ်။ရှင်မချက်သစ်တွေကိုလက်တွေ့ကောင်းထည့်ဖော်နိုင်တယ်။လွန်ခဲ့သော၂လအတွင်းရသည့်ရထိုက်တဲ့ရပဲခွေနေခုပြန်ရနိုင်မယ်။ခီးကိစ္စတွေကိုပြောင်းလဲမှုကိစ္စတွေကိုဒီချိန်ကောင်းထည့်ဖို့ရဲ့အထုတလဲအကျိုးပေးလိမ့်မယ်။လူမျိုးွယ်အကျိုးပေးမယ်။ရင်းနှီးသူများနဲ့စကားများတတ်တယ်။ရှင်ပြန်မှုအောင်မြင်မှုနဲ့ဘဝတိုးတက်မှုရဲ့နှစ်သာရကိုကြုံမယ်။တရနေ့မ
ရန်နေမှာရှင်ပြန်မှုမသမျှအောင်မြင်ခြင်းကိုကြုံတွေ့နိုင်တယ်။၃ရက်နေ့ရန်များမဲ့တိုက်ခတ်များမဲ့မတော်တဆထိခဲ့မှုကိုယူဆရမယ်။မြောက်ရက်ကိုဦးတည်သောဇန်နေ့ဖြစ်တဲ့တဲ့မနေ့ဆယ်နိုင်ခွဲနဲ့ဆယ်နှစ်နိုင်အတွင်းမှာသွားလာနေတိုင်းထူးပြုတ်ယူဆရမယ်။၄ရက်နေ့မှာရန်များမဲ့လူမျိုးကွဲလူမျိုးကြားရင်းနဲ့အကျိုးပေးတယ်။အပြိုင်တိုက်ခတ်နေတဲ့တွေ့ရတဲ့တဲ့။နောက်တောင်ရက်
ကျွန်တော်တို့ကလည်းဒီနေ့ကျွန်တော်တို့ရဲ့ဇာတ်လမ်းတွေထိုက်ယူဆက်ရမယ်။ငါးရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်း၊ကံမြတ်ခြင်းတွေကြုံမယ်။၆ရက်နေ့မှာလူမျိုးကွဲအကျိုးပေးမယ်။အရာဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်ကြုံပေးမယ်။ခုနှစ်ရက်နေ့မှာငွေကြေးကလက်လာပါကအဥ္စာဒနာဖွံ့ဖြိုးမှုကံတွေကိုကြုံတွေ့နိုင်ပါလေ။ဒီကာလအတောအတွင်းမှာတနည်းငယ်တွ
Nikon Gogana Jobi, a pure same ego, you know, don't be
Aloshia Kisari, Sawyanine, November Nayani, Toyani, Liani, Nayani, Choyani, any Yedia, Gonsi Gonsho, Nigon Yabia de Pide, any Lima Gonsi Gonsho, Pie, Migalasi, Usayado de Tado Yauche, Amyabo, Norman Aging, Kajamadi, Yabe do Sore, let with Thonsrenine, Tigana to Gonsi Kajamadi, Yazi and Dreguro. Lepecha Ludana, Machakana Pupiva, Jesu de Mane. O Tune Wedu, Alo, Mingalava. Natana said Legune, November Dianiani, Coniani, Dodema. Piane Jene, Dote Chen Shime. Yimanche de Tigo, Letu, Gante Pobido. A Simeone Boane Tatugu, Gubian Dote Fale. Yawima, count on the days ago, John Dreme. Go down pissy, Midazu Drema pissy, go Windjama pissy, Pibaki Lanyan Shire. Cham India Tanging Kesa, O India Tanging Pione Kesa, Sizemu Amyame. Near the Windjin the dinner, Sasabi, a Logan can go Jango, John Dreme. The Yania go to a count of Pione Mune, Dote Munigo, Shine. Nayanima, Wiji, Gangonje, Labwinje, a lobby's own jene, Jome. Toyanima, my daughter's a tigan when you go, Kyusaya lime. Miao Yago di Dazian Yashida de Menesan and Gwen and Serenaja, Twala, Kyusam. Layanima, a pian Saja, and Dotemugo, Jome. A year by the Sophia Geneva, Dotemugo, Jome. And now down Yago di Dazian Yashida de. မနေ့ကိုနိုင်နေစေနိုင်ခွေအတွက်အသွာလာကြီးဆိုင်ရမယ်။ငါးရည်နေ့မှာရပိုင်ခွေဟောင်းနေလက်ဝဲပြန်ရ။ပိတ်နေတဲ့လမ်းကြောင်းတွေကိုပြန်ပွင့်မယ်။အလိုဆန္ဒပြည့်စုံမယ်။ချောင်းရည်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စအလုံးစုံကောင်းကျင်းတဲ့တိုးတက်ခြင်းတွေရှိတယ်။ခုနှစ်ရည်နေ့မှာရေးပါတဲ့ဆုံးဖြတ်ခြင်းနဲ့ဘဝတိုးတက်မှုတွေကိုဖန်တီးရရှိနိုင်မယ်။တပတ်တကာလအတွင်းကြာသပတေးနေ
ရှိတတ်ပါတယ်နှစ်ခုကိုကနာအကျိုးပေးတယ်အစိမ်းရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလို့ရှိရကိစ္စများဆောင်ရွက်နိုင်ပါတယ်ဒီကာလအတော်အတွင်းမှာနိုဝင်ဘာလ2ရက်နေ့3ရက်နေ့4ရက်နေ့5ရက်နေ့6ရက်နေ့တွေမှာကောင်းစီကောင်းလျှော့မင်္ဂလာအခါရက်တွေဖြစ်တဲ့အဲ့ရက်တွေမှာကောင်းစီကောင်းလျှော့ပြုခြင်းဖြင့်ဘဝကံမြန်မာခြင်းကြီးကဲသောနေရာသို့ရောက်ခြင်းဟောကံစီဝံကြီးမားခြင်းတို့ကိုရမ
ကျေးဇူးတင်ပါတယ်ကြာသာပတိနေ့ဝေသူအားလုံးမင်္ဂလာပါ 두바장고이외제띠나오니나이네두고로노띠까오니피데트외배노옌트외데두리네뻬드나피데트외제비유게사안녜부아지아리쫀넷다오뜨디타자외따오유라마카나롱아물럭바네띠야띠마얌냐메따이칸냐메세이베만두베만피메느야띠마아야야까오네베고뻬레우디데메강스위강타구리야시메보와두데메 တော့ရည်နေရအပြိုင်ဆိုင်အားလုံးကိုကြော်ပြီးတိုးတက်တဲ့ကာလဖြစ်ပေသို့သောအနည်းရှိတတ်တယ်မြောက်ရက်ကိုဒီသွားစရာနေဖြစ်တတ်တယ်မနေ့စေတန်ခွဲနဲ့စရဏေကြအသွားလာနေတဲ့ကျူးဆက်လေးရည်နေမှာထူးခြားတဲ့ကံကောင်းခြင်းနဲ့ငွေကြေးလက်လာပါဥစ္စာဒနာဖွံ့ဖြိုးတိုးတက်စေရန်ကြိုးတွေကိုရရှိနိုင်တယ်ဒါပေမဲ့ အနောက်တောင်ရက်ကိုဒီသောဇာနေရှိတဲ့တယ်မနေ့9နိုင်နေစနေခွဲကြမှာတော့အန္တရာယ်လွှမ်းဖို့နေတယ်9ရက်နေ့မှာတပားသူရေွယ်ချက်ရှိရှိကိုယ်တိုက်ခိုက်တာကြောင့်သူတပားကိုယ်တိုက်ခိုက်တာကြောင့်ရေွယ်ချက်ရှိရှိနဲ့နှောက်ဆက်တာကြောင့်ကိုယ်မှာဘာလို့လို့အစင်မပြေပဲအတိုက်ခံနေနေထိတဲ့အတွက်6ရက်နေ့မှာအရာရာပြန်ပြီးတော့ကောင်းလာမယ်အခက်အခဲပြေရှင်းနိုင်မယ်
အမျိုးသမီးမိတ်ဆွေကြီးကဲတူတန်ကကုညီရနေမယ်ခေါင်းညင်းနေမှာလမ်းကြောင်းတွေကိုထိုးပေါက်ပြီးလောက်ကန်ပြီးတော့ရာရာဆင်ပြေသွားနေမယ်ဒီတစ်ပတ်တာကာလအတွင်းကြာသပတိနေဘုတ်ထူးနေတောက်ချာနေမွေးသူတွေကောင်းကျိုးပေးပြီးတော့တနေ့ကနေနေအင်္ဂါနေ့မွေးသူများနေပဋိပက္ခနေပြဒနာတွေဖြစ်တဲ့သူတို့ကြောင့်ကိုယ်မှာစိတ်နှောက်ရှက်လေဖြစ်တတ်တယ် ဒီကလာတော့တွင်မှာနံပါတ်5ခုကိုးကနန်းတွေအကျိုးပေးတယ်အညိုးရောင်ပြရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရတဲ့ဆောင်ရွက်နိုင်တယ်ထူးခြားချက်ကတော့နိုဝင်ဘာ2ရက်3ရက်4ရက်5ရက်6ရက်နေ့တွေဟာခေါင်းစည်းကောင်းချုပ်ပြီးတော့တွင်ပဏ္ဏကောင်းတဲ့ရက်တွေဖြစ်တယ်ဖုံးကန်ကြီးခြင်းကျက်တည်ရှိခြင်းအောင်မြင်တိုးတက်ခြင်းတို့ကိုရရှိနိုင်တယ်ခေါင်းစည်းကောင်းလျှော့ ကာလဖြစ်တယ်။ကောင်းကျင့်ကံကြမ္မာနဲ့တိုးတက်ခြင်းများရစေရန်အတွက်စပေပန်းမကြာခဏဖျားကတ်လူပူဇော်ပေးပါ။ကျေးဇူးတင်ပါတယ်။တောက်ချာနေ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်နိုဝင်ဘာလ1ရက်နေ့ကနေစပြီးတော့9ရက်နေ့အတောအတွင်းမှာရှင်မကျဲအောင်မြင်မယ်ဘဝတိုးတက်မယ်ရှင်းဆွဲနေတာနေပုံမြင့်နေနေထားကိုရောက်ရှိမယ်။ ဝေကြီးကံကောင်းမဲ့လက်ဖွဲ့မဲ့ကိုယ်ရည်မှန်းထားတဲ့ကိစ္စဆောင်ရွက်အောင်မြင်ခြင်းနဲ့လောကံကံကောင်းခြင်းဘဝတိုးတက်ခြင်းတို့ကိုအစစ်စစ်ရရှိကြိုးပမ်းမယ်ဒီကာလဒီကိုဖြတ်သန်းရမယ်တရက်နေ့ကတော့ရာရာကံကောင်းတဲ့နေ့ဖြစ်တယ်ရှင်မကျဲအောင်မြင်မယ်နေ့ရက်နေ့မှာရန်တိုက်ခတ်နေတဲ့ထိတ်တိုက်တွေ့တတ်တယ်သုံးရက်နေ့မှာဥတီကျပြောင်းပြီးလှုပ်တာဆင်ပြေမယ်ဒါပေမဲ့မြောက်
ပြောင်းပြီးလောက်ကမှုတွေဆင်ပြေမယ်ဝေးကြီးကံကောင်းမဲ့လက်ဖွဲ့မဲ့လိုရာပြည့်စုံမယ်၆ရက်နေ့မှာအပြိုင်ဆိုင်အားလုံးကိုကြော်ပြီးဘဝတိုးတက်မယ်ခုနှစ်ရက်နေ့မှာအထင်မှားခြင်းနဲ့ပြဿနာဖြေရှင်းရခြင်းတွေရှိတတ်တယ်ဒီကာလအတော်တွင်မှာ ဒီနေ့ညစရာတရက်ကိုရွေးပြီးတော့ကောင်းဆင်းကောင်းလျှောက်ပြုလိုက်ပါထူးခြားစွာဖုန်းကန်ကြီးမှပြီးတော့ကောင်းခြင်းကံကြမ္မာတွေရရှိလာပါလိမ့်မယ်အိမ်မှာရှိနေတဲ့ထီးအဟောင်းအဆုတ်တွေကိုရှာဖွေဆွံ့ပြစ်လိုက်ပါအညာကင်း၍ကောင်းခြင်းတွေရလာပါမယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်လေးခုနှစ်နိုဝင်ဘာတရက်နေ့ရက်နေ့ခုနှစ်နေ့တော်တွင်ဟာဘဝရည်မှန်းချက
ကိုယ်တိုင်ဖြစ်စေမိသားစုတွင်မှာတောရနေ့ငွေကြေးကံလုပ်ငန်းကဘဝကံတိုးတက်မယ်ဒါပေမဲ့မနေ့စေတန်ခွေးနဲ့စေတန်တွင်အသွာလာကျူးဆိုင်ရမယ်မြောက်ရကုန်တည်သွားရင်အန္တရာယ်ရှိနိုင်မယ်လေးရက်နေ့မှာရာအလုံးကိုဖြည့်ရှင်းပြီးတော့လိုရာပြည့်စုံမယ်ဘဝတိုးတက်မယ်နောက်တော့ရက်ကုန်တည်သွားရင်အန္တရာယ်ရှိနိုင်တယ်မနေ့ကိုယ်နိုင်နေစေတန်ခွေးတွင်သတိထားရမယ်ငါးရက်နေ့ အထင်မှားခံရမယ်စကားမတတ်တဲ့ရန်တိုက်ခံတွေများတတ်တယ်6ရက်နေ့မိကောင်းဆွေကောင်းထောက်ကူရမယ်အရာအဆင်ပြေမယ်9ရက်နေ့မှာလူမျိုးကွဲအကျိုးပေးမယ်အရက်ဝဲနဲ့ဆက်ဆက်လုပ်တဲ့လုပ်တွေအလုံးစုံဆင်ပြေသွားမယ်တနည်းလာနေရင်ကနေဘုထုနဲ့မွေးသူတွေကောင်းကျိုးပေးပြီးတော့တနည်းကတွေစနေမွေးသူတွေဒုက္ခပေးမယ်1 5 9 ရက်နေ့ကျိုးပေးတယ်
young, a pian mingo young no go down below. A Lucia Kesari, Sawyer Nine, eh? November Ne, Tong, Ne, Nga, Chang Yeti, ha. Gonsi Gonsho, Ne Gong Yem Yam Yam Pite. And then another yet, dear go, you be the Gonsi Gonsho, Bujin Pi. Pogan GJ, but what do they think come your margin no go yammy? A few young bang with Pianti, me, Luya Sudama, Sudam Piva name, Jesu de Mari. ไม่ได้สัญญาเสียอาตมาบัวก็ซะยมซาดีวายักขะอินะบุมมาเทวีเทวะวิสาสยาคาตาโซบงเมโซยกะโซเนอะทุมัยเยอะเมียบุญญาพุทธะโกถ้าจะว่าเสียอเมียเวอีตะเวตะสาตะตะวางนานาโลกะอนันตะรินตะเปะเซงาตะตะวาตาบงัวเนวัญญะนาเรกิติชิคุณะบะเมียสวาลงโซบงโซจะติเปะตะเมียเวตะเมียโกอเมียกุโซเปะโซตะกุตะละอีกุญะโกเมียจะอีกุโซอะตองตะรินมีปันตุติราทุเมตะเตมุติติโด อาลุจารมะอเมยอเมยอยู่รอมูจาบาโกรอตาดูตาดูตาดูอาลุจารมะอเมยอเมยอเมยอยู่รอมูจาบาโกรอตาดูตาดูตาดูอเมยจาดิพี่น้องทุกท่านมาเจ้ามาจาดิเจ้าหน้าที่เจ้าบาดิรออเมยสัตว์ทั้งมีสัตว์ทั้งมีอย่างบาดิรอใส่ตัวได้กูบาโลยาสันนะปิวานัยยะบาสิรอ